နော်ကျွန်တော်ဒီနေ့ပြောမှာကဘာလဲဆိုတော့ဒီ Microsoft Word နဲ့ပတ်သက်တဲ့ intro လေးပေါ့နော်ဒါ beginners တွေအတွက်ကိုဘိုးသူရရအောင်လို့ကျွန်တော် sharing လုပ်ပေးတာဖြစ်တယ်ပေါ့နော်အဲ့တော့ Microsoft Word ကိုကျွန်တော်တို့စဖွင့်ပြီဆိုတာနဲ့တကယ်တမ်းကကျွန်တော်တို့ဒီမှာ file နဲ့ကနေတကယ်တော့ပေါ်လာမှာကဒီလိုပေါ့နော် file သူစဖွင့်ပြီဆိုတာနဲ့ပေါ်လာမှာကကျွန်တော်တို့ဒီဘယ်ကနေတော့ခေါ်လို့ရလဲဆိုတော့ကျွန်တော်တို့ဒီ window ပုံစံလေးပေါ့နော် extract ထဲကနေပြီးတော့မှဒီထဲကနေရွေးလို့လည်းရတယ်အဲ့လိုမှမရွေးချင်ဘူးဆိုရင်ကျွန်တော်တို့ကဒီမှာ word ဆိုပြီးရိုက်ရှာလိုက်လို့ရတယ်ပေါ့နော် w ကဒီ word ဆိုပြီးတော့ရှာလို့ရတယ်အဲဆို word ဆိုပြီးတော့ကျွန်တော်တို့ရွေးလိုက်လို့ရတယ်ရွေးလိုက်လို့ရတယ်ရပြင်ကျွန်တော်တို့ကအဲ့ဒီမှာ blank ဆိုတာရှိတယ်နော်အဲ့ blank project လေးကိုကျွန်တော်တို့ကယူလိုက်တယ်တချို့ကြောင့်ဒီ blank internet တွေပဲချိန်ထားတယ်ဘာညာဆိုရင်တော့ဒီမှာတခြားတွေပေါ်နေမှာပေါ့နော် new ဆိုတဲ့ထဲမှာဒီတခြား template တွေပါတယ်သူ့ account တွေပါတယ်နဲ့ကျွန်တော်တို့ထောင်လို့ရတယ်ဒါမှမဟုတ်ကိုဖွင့်ဒါတူ sample အနေနဲ့ပေးထားတဲ့ဟာလေးတွေပေါ့နော်ဒီမှာဆိုရင် CV ပုံစံလေးတွေတောင်ပါမယ်နဲ့တူတယ်နော်ဒီမှာဆိုရင်CV လုပ်တဲ့ပုံစံလေးတွေအဲ့ဒီမှာ code format အတိုင်း လိုက်ဖြည့်လိုက်ရုံပဲပေါ့နော် code computer နာမည်ကျွန်တော် SY ဆိုတဲ့ဒီ sign လုပ်ပေးလိုက်တဲ့နာမည်ဖြစ်နေပေါ့နော်အဲ့လိုမျိုးလေးတွေဖြည့်ပြီးကျွန်တော်တို့လုပ်လို့ရတယ်အဲ့တော့ file new အနေနဲ့ကျွန်တော်တို့ blank project ကိုပဲယူမယ်အဲ့တော့နှစ်ခုသုံးခုတွေပွင့်ကုန်ပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြန်ပေးလိုက်ခဏနေကျွန်တော်တရားလေးပြန်ပေးလိုက်မှာပေါ့နော်နာ blank project ထဲမှာမှဒါတွေကတုံးစေပေါ့နော်ဒီကနောက်ဆုံးစာပါတဲ့ဟာလေးကိုကျွန်တော်တို့ခြံထားပေးလိုက်မယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီ file ကိုတွားလိုက်ပြီဆိုတော့ねဒါဟိုအကုန်လုံးကိုဒီ basic view လို့ခေါ်မှာပေါ့နော် basic view မှာရှိမယ် new ရှိမယ် open ရှိမယ်ဒီရှိမယ်ပေါ့နော်ဒီမှာဆိုရင် print လို့ပါစသဖြင့်ပေါ့နော်ဒါကကြတော့ကျွန်တော်ဒီ cover letter တို့ resume တို့နဲ့ပတ်သက်တဲ့ဟာတွေပေါ့နော်အဲ့တော့ဒီမှာဆိုရင် print ထုတ်တာရှိမယ် save လုပ်တာဒါကြတော့ beginner တယောက်အနေနဲ့ဆိုရင်တော့ new ဆိုတာအသစ်ခေါ်တာပေါ့နော် open ကကြတော့ကိုဘာဆက်လုပ်မှာလဲပေါ့နော်ကိုလုပ်ထားတဲ့ဟာကိုပြန်ဖွင့်တာပေါ့နော် existing file ကိုပြန်ဖွင့်တာ info ကကြတော့ဟိုမှာဒါကြတော့ကျွန်တော်တို့ engineering မှာဆိုရင် Microsoft project တို့ဘာညာတာတကာဆိုရင်ဒီမှာတခါတည်းထည့်ရတာမျိုးရှိတယ်ပေါ့နော်ဒီမှာဆို title ကပါလဲsorry တချို့ဟာတွေမှာဒီမှာ information တွေတခါတည်းထည့်လိုက်တာ order ဘယ်လိုလဲပေါ့နော်စသဖြင့်အဲ့လိုမျိုးထည့်လို့ရတယ်သုံးတာတော့သိမရှိဘူးပေါ့နော်ဒီမှာဆိုရင် protect document နဲ့ဒီ document တွေကိုကာကွယ် password တွေပါခံထားတာတော့လုပ်လို့ရတယ်ပေါ့နော်အဲကြတော့ save တို့ save as တို့ save as ကကြတော့ကိုကအသစ်ထပ်ပြီးတော့ save ချင်တာတော့ပါလို့ file ဒီကိုရှိပြီးသား file တစ်ခုကိုဖွင့်ပြီးတော့နောက်ထပ်အသစ်ထပ်ပြီးတော့ဖွင့်ချင်တဲ့အခါမျိုးတွေမှာဆိုရင် save as ကိုသုံးမယ်ပေါ့နော်နောက်တစ်ခုကကြတော့ print ပေါ့ဒါ print ထုတ်တာတော့ပါသုံးလို့ရတယ် share ကကြတော့တခြားတော့ email တွေပါနဲ့တန်း share ဒါကြတော့ကျွန်တော်တို့ file ကို save လိုက်ပြီးတော့မှတက်ထပ် share တာမျိုးရှိတယ်ပေါ့နော်အလုံးဝ close လုပ်လိုက်တဲ့ချင်တယ်ဆိုရင်ဒါ close အနေနဲ့ဆိုရင်ပိတ်လိုက်မယ်ပေါ့ပိတ်မပိတ်ခင်မှာသူကဒီလိုမျိုးမေးလိုက်မယ်အဲ့ချိန်ညရင်တော့ကိုကမစေဘူးသိမယ်မစေဘူးရွေးမယ်အဲ့ဒါတကူမှမဟုတ်ဆိုရင်တော့ cancel ပေါ့နော်မဆက်တာမထွက်သေးဘူးပေါ့အဲ့တော့ account လို့ပါတော့ဒါကကျွန်တော် activate ပေါ့နော်ဒါ offline အနေနဲ့သုံးထားတာပေါ့နော်အဲ့တော့ activate လုပ်ရမယ်ပေါ့နော်ဒါပဲနော်ဒီဟာကကြတော့ကျွန်တော်ဒီဟာကိုသွားပြီးတော့ယူလိုက်မိတယ်နော်အဲ့တော့အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီ file တွေကနေပြီးတော့ more ဆိုတော့ရှိတယ်အဲ့ဒီမှာ option ဆိုတာရှိတယ် option တွေကနေပြီးတော့မှ display တွေပါတယ်နဲ့ပတ်သက်တဲ့ဟာပေါ့နော် general ထဲမှာလည်းသွားပြီးတော့ဒီ tips လေးတွေကျွန်တော်တို့ကဖွင့်ပေးလို့ရတယ်ပိတ်ပေးလို့ရတယ်ဒီမှာဆိုရင် screen tips time ဆိုတာက icon လေးတွေပေါ်မှာကျွန်တော်တို့ထောက်လိုက်လို့ရှိရင်ပေါ်တဲ့ဟာလေးတွေဒါလေးတွေပေါ့နော်ဒီ icon လေးမှာဆိုရင်ထောက်လိုက်တဲ့အချိန်မှာဒီလို tips လေးတွေပေါ်တယ်အဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးတွေပေါ်စေခြင်းနဲ့ဆိုရင်တခါလေးလှုပ်ထားတင်တယ်ပေါ့နော်အဲ့လိုမျိုးကဖွင့်ပေးထားတင်တယ်ပေါ့နော်မဖွင့်ပေးတော့ဆိုရင်ဘာမှမသိတော့ဘူးအဲ့တော့ show feature description and screen tip မှာဒါလေးတွေဖွင့်ထားပေးတင်တယ် user name ကကျတော့ကိုဒီမှာချိန်လို့ရတယ် initial အနေနဲ့ဆိုရင်ပဲဒီမှာ limit တွေပါတခါလေးထည့်ထားလို့ရတယ်ပေါ့နော် office တင်အရောင်ကိုကျတော့က dark green လုပ်မှာလား colorful ဆိုရင်လည်း colorful လုပ်လို့ရတယ်အမှ colorful ကျွန်တော်ချိန်လိုက်တယ်ဆိုရင် colorful ဆိုရင်ဒီလိုမျိုးအရောင်လေးနဲ့ဖြစ်သွားမယ်ပေါ့နော်အရောင်နဲ့ဖြစ်သွားမယ်ကိုက gray ပုံစံမျိုးပဲမိုင်းပုံစံဒါမှမဟုတ် black ကြိုက်တယ်ဆိုရင်တော့ black လုပ်လို့ရတယ် black ကတော့တေးယူအောင်ဖြစ်ပါတော့နော်ညာဘက်တွေပါရမှာပြောင်းတုံပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့က white ဖြူရောင်ဆိုလဲရတယ်ပေါ့နော် dark gray ပဲထားလိုက်မယ်ဟုတ်ပြီဒါကြတော့ဒီ option ထဲမှာကျွန်တော်လုပ်လို့ရတာလေးတွေပေါ့နော်လုပ်လို့ရတာလေးရှိတယ် proofing ပါညာတာဒါတွေကတော့တိတ်ပြီးတော့မလိုဘူးပေါ့နော်ဒီမှာ ribbon ကကြတော့သူကဘာလဲဆိုတော့ဒီထဲမှာရှိတဲ့ဟာတွေအကုန်လုံးကိုထပ်ပြီးတော့ customize လုပ်လို့ရတာပေါ့နော် customize လုပ်မယ်ဆိုတော့ကဒီအပေါ်ဆုံးမှာရှိတဲ့ဟာ quick set tool ပါပေါ့နော်ဒါတွေကကြတော့ menu tab တွေပေါ့ဒါကြတော့ ribbon တွေ group like ရှိတဲ့ဟာတွေပေါ့နော်အဲ့တော့ဒီထဲမှာရှိတဲ့ဟာတွေက home
insert ထဲမှာဆိုရင်ကိုကပုံလေးတွေပါထည့်ခြင်းနဲ့ဆိုရင် insert ထဲကိုသွားမယ် draw ဆိုလဲ draw ပေါ့နော်ဒီမှာဆိုရင်ဒီအောင်လေးယူလိုက်တယ်နောက်ကြောင့်ကိုဆွဲခြင်းနဲ့အားပေါ့ဆွဲခြင်းနဲ့အားကိုဆွဲလိုက်တယ်ဆွဲလိုက်ပြီးတော့ဒီမှာသူကဘာပါလဲဆိုတော့အယောင်လေးတွေထပ်ပြီးတော့ရွေးလို့ရသေးတယ်ကျွန်တော်တို့ဒီမှာအယောင်လေးတွေရွေးလို့ရတယ်ဒီမှာကျတော့သူကဘာဘူးလဲဆိုတော့ဒီမှာဆိုရင်တော့သူကရွှေ့လို့ရတယ်ဗျနော်ဒီလိုမျိုး delete select လုပ်ပြီးတော့ delete နဲ့ဖြတ်ရတာပဲပေါ့နော်ဒီမှာ delete နဲ့ကျွန်တော်တို့ဖြတ်လို့ရတယ်ဒါကို click ပြီးတော့ဒီလို select လုပ်ပြီးတော့ delete လုပ်လိုက်ရင်ရပြီနောက်တစ်ခုကကျတော့ design ပေါ့ design ပိုင်းတွေကကျတော့ကိုကဘယ်လို design ပုံစံလုပ်ချင်တာလဲ title ကဒီလိုပုံစံလားဆိုစသဖြင့်အဲ့လိုမျိုးတစ်ခါတည်းစာရေးရင်ရေးရတယ်ပေါ့နော်စာရေးပြီးတော့မှကျွန်တော်တို့ design တွေပိုင်းလုပ်လို့ရတယ်layout အနေနဲ့ကကျတော့ကိုကဒီ print ထုတ်တော့print ထုတ်ခံနေကြရင်ကျွန်တော်တို့ margin တွေပိုင်းတစ်ခါတည်းလုပ်မယ်ပေါ့နော်နောက်တစ်ခုကကျတော့ reference table of content တွေပိုင်းကျွန်တော်တို့ထည့်ချင်တာတော့ဆိုရင်လည်းဘယ်လိုပုံစံထည့်ချင်တာလဲကျွန်တော်တို့တစ်ခါတည်း customize လုပ်လို့ရတယ်ပေါ့နော် custom table of content ကို custom အနေနဲ့ထည့်ချင်တယ်ဆိုရင်ကိုကဒီမှာလိုက်ပြီးတော့ပြင်ပေးလို့ရတယ်ပေါ့နော်ဒါ mailing ကကြတော့ဒါဆက် mail ပို့တာတော့ဘာလို့လုပ်လို့ရတယ်ဒါတွေတော့တိတ်မသုံးပါဘူးเนาะဒီမှာဆိုရင်ဒါတွေလည်းတိတ်မသုံး zoom လို့ပါစသဖြင့်ပေါ့နော်အဲ့တော့ကျွန်တော်တို့အဲ့ဒီမှာထပ်ပြီးတော့ထပ်ပြောချင်တာပါလဲဆိုတော့ကိုကဒီမှာစာတွေရိုက်လိုက်တယ်ပေါ့နော်စာတွေရိုက်လိုက်တဲ့အချိန်မှာတော့ဘာလုပ်လို့ရလဲဆိုတော့ replace လုပ်လို့ရတယ်ပေါ့နော်ကိုကစာတွေရိုက်လိုက်တယ်အဲ့ဒီမှာနှလုံးပေါင်းတွေကလွဲနေတယ်ပေါ့နော်ဒီမှာလွဲတာတက်ကိုကိုကပြန်ပြင်နေတာပေါ့ဒီမှာဆိုရင်ဒီရမ်းမှန်းပေါ့နော်အိုးမှန်းဖြစ်မဲ့နေရာမှာကိုကဒီအိုးမှန်းဖြစ်တဲ့နေရာမှာရမ်းမှန်းပေါ့နော်ပြန်ပေးလိုက်ပါဦး sorry ဒီမှာဆိုရင်ရမ်းမှန်းပေါ့အဲ့ရမ်းမှန်းက2နေရာ3နေရာလောက်ကျွန်တော်တို့ဒီပါတယ်ပေါ့နော်ဒီနောက်မှာလည်းတစ်ခါပါတယ်ဒီနောက်မှာလည်းတစ်ခါပါတယ်အဲ့တော့ကိုကအကုန်လုံးကိုတစ်ခုချင်းစီလိုက်ပြင်နေမဲ့စာပေါ့နော်ဒီမှာဆိုရင် grammar နဲ့ပတ်သက်တဲ့အားဖြစ်သွားပြီပေါ့နော် and ဆိုတဲ့ဟာပေါ့အဲ့တော့ yan ဆိုတဲ့နေရာမှာ old ဆိုတဲ့ဟာကိုက replace လုပ်ချင်တယ်ဆိုရင်ဘာလုပ်ရမလဲဆိုတော့ဒီမှာ file ရှိတယ်ပေါ့နော် file ဆိုတာလေးကိုရှာလိုက်တယ်ဟုတ်ပြီအဲ့ဒီမှာ file ဆိုတဲ့နေရာမှာကိုကဘာကိုရှာမှာလဲyan ဆိုတာကိုရှာလိုက်မှာ yan ဆိုတာကိုရှာလိုက်တဲ့အချိန်မှာ3ခုရှိတယ်ပေါ့နော်3ခုကိုသူက select ပေးလိုက်တယ်အဲ့တော့အဲ့ဒီနေရာမှာကိုက replace လုပ်ချင်တယ် yan ဆိုတဲ့နေရာကို replace လုပ်ချင်တယ်ဆိုရင်ကိုကဘာနဲ့လုပ်မှာလဲဆိုတော့ old နဲ့ replace လုပ်မှာအကုန်လုံးကိုလုပ်မှာလားဆိုတော့ဟုတ်တယ်အကုန်လုံးကိုလုပ်မှာဆိုရင် replace all okay အလုံးပေါင်းပါတဲ့ we made 3 replacement 3ခုလုပ်လိုက်တယ်ပေါ့နော်အဲ့လိုလုပ်ပြီးတော့ကိုကဒီမှာ edit ပြန်လုပ်လို့ရတယ်အဲ့တော့စာမားသွားလဲကိစ္စမရှိဘူးရိုက်လိုက်တဲ့အခါမှာအကုန်လုံးကိုပြန်ပြင်နေတယ်ဆိုရင်စာတွေရမ်းများလာတဲ့အခါမှာဒီလိုမျိုးပြင်တာပို့ပြီးတော့တင်တော်တယ်ပေါ့နော်ဒါကြတော့နမူနာအနေနဲ့ပြောပြတာပေါ့နော်အဲ့တော့ဒီစလုံးတွေဘာတွေပြင်တာပါညာကကြတော့ကျွန်တော်တို့နောက် tutorial ကြရင်ဆက်ပြီးတော့ပြောမယ်ပေါ့နော်အခုကတော့ကျွန်တော်တို့အစမ်းအနေနဲ့ဒီကောင်လေးကိုစမ်းတာပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ် CMC vlog ကို subscribe လုပ်ပေးပါဦးဗျာ